နက်ဖြန်နေ့ကိုအမိပြု၍မဝါကြွားနှင့်တရက်အတွင်းတွင်အဘယ်သို့ဖြစ်လိမ့်မည်ကိုမသိနိုင်ကိုယ်တိုင်ကိုမချီးမွမ်းဘဲသူတစ်ပါးချီးမွမ်းပါလိမ့်စေကိုနှုတ်နှင့်ကိုမချီးမွမ်းဘဲကိုနှင့်မဆိုင်သောသူတစ်ပါးချီးမွမ်းပါလိမ့်စေကြောက်နှင့်သေးသည်လေး၏မိုက်သောသူ၏ဒေါသသည်ထိုနှစ်ပါးထက်သာ၍လေး၏မာနသည်ကြမ်းကြုတ်သောသဘောရှိ၏ဒေါသသည်ပြင်းထန်တတ်၏ညှူစုသောစိတ်ကိုကအဘယ်သူစီး၍ခံနိုင်သနည်းထင်ရှားစွာဆုံးမပြစ်တင်ခြင်းသည်တိတ်ဆိတ်စွာချစ်ခြင်းထက်သာ၍ကောင်း၏အဆွေခင်ပွန်းသည်ဒဏ်ပေးသောအခါသစ္စာဆောင်လျက်ပေး၏ရန်သူမူကားနမ်းသောအခါလှည့်စားတတ်၏စား၍ဝသောသူသည်ပြားလပို့ကိုပင်ညင်းပယ်လိမ့်မည်မွတ်သိပ်သောသူမူကားခါသောအရာကိုချိုသည်ဟုထင်တတ်၏မိမိနေရာကိုစွန့်၍လဲသောသူသည်မိမိအတိုက်ကိုစွန့်၍လဲသောငှက်နှင့်တူ၏နန္တာစီနှင့်နန္တာရည်သည်ရှင်လန်းစေတကဲ့သို့ကြည်ညိုသောစိတ်နှင့်အကြံပေးတတ်သောအဆွေခင်ပွန်း၏ချစ်ဖွယ်သောလက္ခဏာသည်ရှင်လန်းစေတတ်၏ကိုအဆွေခင်ပွန်းနှင့်အဘ၏အဆွေခင်ပွန်းကိုမစွန့်နှင့်အမှုရောက်သောကာလ၌ညီအကိုအိမ်ကိုမသွားနှင့်နီးသောအိမ်နီးချင်းသည်ဝေးသောညီအကိုထက်သာ၍ကောင်း၏ငါသာပညာရှိလောကဲ့ရဲ့သောသူ၏စကားကိုငါချေနိုင်အောင်ငါစိတ်ကိုရှင်လန်းစေလောတမာတရိရှိသောသူသည်အမှုကိုမျှော်မြင်၍ပုန်းရှောင်လျက်နေတတ်၏ဉာဏ်တိမ်သောသူမူကားအစဉ်အတိုင်းသွား၍အမှုနှင့်တွေ့တတ်၏မကျွမ်းသောသူအတွက်အမျိုးပြတ်သောမိန်းမအတွက်အာမခံတတ်သောသူသည်အဝိအစရှိသောဥစ္စာတစ်စုံတစ်ခုကိုပေါင်ထားစေနနက်စောစောထ၍မိမိအဆွေခင်ပွန်းကိုကျဲသောအတန်နှင့်ကောင်းကြီးပေးသောသူသည်ကျိန်ဆဲခြင်းကိုပြုရာရောက်၏ရန်တွေ့တတ်သောမယားသည်မိုးသေးစွာရွာသောနေ့၌အဆက်ဆက်ကျသောမိုးပေါက်နှင့်တူ၏ထိုမိန်းမကိုတိမ်ထားသောသူသည်လေကိုတိမ်ထားသောသူနှင့်တူ၏လက်ရလက်၌လိမ့်သောနန္တာစီကိုဝဲ၍မထားနိုင်တန်ကိုတန်ဖြစ်ထက်စေတကဲ့သို့လူသည်အဆွေခင်မှု၏မျက်နာကိုထက်စေတတ်၏တင်ပေါ်တဖန်းပင်ကိုစောင့်သောသူသည်တင်ပေါ်တဖန်းသည်ကိုစားရ၏ထိုနည်းတူသခင်အမှုကိုဆောင်ရွက်သောသူသည်ဂုံအတီကိုရတတ်၏ရေ၌လူမျက်နာချင်းတူတကဲ့သို့လူတစ်ယောက်နှင့်တစ်ယောက်စိတ်သဘောတူကြ၏ဗရဏနိုင်ငံနှင့်အဘရုံနိုင်ငံသည်အလိုမပြည့်စုံတကဲ့သို့လူတို့မျက်စိသည်အလိုမပြည့်စုံတတ်ငွေစစ်စရာဖို့မိုက်ရှိရွှေစစ်စရာဖို့မီးဖို့ရှိလူကိုစစ်စရာဖို့သူတစ်ပါးချီးမွမ်းခြင်းရှိမိုက်သောသူကိုစပားနှင့်အတူစုံ၌ကြည်ပွေနှင့်ထောင်းတော်လေမိုက်သောသဘောမထွက်တတ်တင်ဤတိုးစုအကြောင်းတို့ကိုသိချင်းကကြိုးစားလောနွားစုတို့ကိုလည်းစစ်စစ်ကြည့်ရှုလောစီးစိမ်သည်အမြဲမတည်တတ်ရှင်ဘရင်ဤစီးစိမ်တော်လေလူမျိုးအစဉ်အဆက်မတည်တတ်မြက်ပင်ပေါက်တတ်၏ပြိုးပင်လည်းထင်ရှားတတ်၏တောင်ရအသီးကိုလည်းသိမ်းရ၏သူတငယ်တို့သည်တင်ဝစ်စရာဖို့စိတ်တို့သည်လည်းမြေဖိုးကိုဖြည့်စရာဖို့ဖြစ်၏တင်စားစရာဖို့အိမ်သူအိမ်သားစားစရာဖို့ကျွန်မိန်းမများကို